ရေဒီမူမူအဖြစ်၌ပဋိစ္စဟိတဝါပဋိစ္စာတိတည်ကြလေသည်မင်းလေးပါမှာကမင်းသူရမင်းသားကအသက်အရွယ်16နှစ်အနည်း20ကြီးရင်းရင်းတို့ရောက်၍ခမဲတော်ကမင်းသူရကောရပြမင်းတရားကြီးနဲ့ရွာလာတဲ့အခါခမဲတော်ရဲ့အရက်အရာအင်္ဂပတ္ထနကိုကြီးမင်းအဖြစ်ကိုရောက်၍ပဋိစ္စေတဝတိပြီးသည်ရှိသောဓမ္မေနသမေနရာဇဒံဆေဘာမင်းကျင်တရားနှင့်ညီမျှသဖြင့်ရေသံမင်းအဖြစ်ကိုကာရိတိပြုခဲ့လေသည်ဒါနသီလပရိစ္ဆာကဣဇဝမတ္တဝကပအကောဒအဝိဟိသာခန္တိအဝိရောဒနာမင်းတိုင်းမင်းတိုင်းကျင့်ရမယ်တရားရာဇဒံ7ပါးရှိပါဒါနဓာတ်ဝတ္ထုကအလူဒါနအနပါဏဂရဝတ္ထအစရှိတဲ့လူပွဲဝတ္ထု7ပါးကိုလှူတဲ့အလူဒါနမျိုးကိုဒါနလို့ခေါ်နာဘတိလရှင်းပတိလဒါနတိလပရိစ္ဆာကပစ္စုပန်ချမ်းသာကြီးအတွက်မင်းမှုတမ်းများကိုထိုက်လျောက်တဲ့ဆုလတ်များသိကံစွန့်ကြဲခြင်းမျိုးကိုပရိစ္ဆာကဣဇဝမင်းဆိုတာဖြတ်မရမလိမ်လီမရှိပြမကွေ့ကောက်ရဘူးတဲ့မတ္တဝမင်းဆိုတာတန်ယူကြည်သားတွေရဲ့အပေါ်အလွန်ငြင်းညာသောစိတ်နှလုံးရှိရရက်ဆက်ကြမ်းကြုတ်တဲ့စိတ်နှလုံးမရှိရတပ်ပချိုချိုချမ်းချမ်းအကုသို့မဖြစ်အောင်ကြင်ကြံရငါမင်းပဲဆိုပြီးတော့အစာအလိုလိုက်အဝတ်အလိုလိုက်စီးစိမ်ဥစ္စာအလိုမလိုက်ရဘူးအကောကအမျက်မထွက်ရဘူးကံကတည်သူတို့ရဲ့အပေါ်မှာသိခံရင်းဆိုတဲ့တရားအမြဲသက်ကံထားရအဝိဟိင်္ဂကံသူကြည်သာတို့ရဲ့အပေါ်မှာမညှင်းပါမနှိမ့်ဆဲရဘူးခန္တီသိခံရင်းတရားသက်ကံထားရတဲ့အဝိရောဒနာကံသူကြည်သာတို့ရဲ့အလိုနဲ့မဆန့်ကျင်ရဘူးတဲ့ဒီရသကံ7ပါးမင်းကျင့်တရားနဲ့အညီတန်းကြီးအုပ်ချုပ်မင်းပြုလုပ်နေပါတယ်။လောပဏသုတဝိတကောအဟောတိ။ပဏအထူးမယံကကဲသူကောရပြမင်းတရားသည်သုတဝိတကောကျေအန်းလောင်းကစားကျူသူသည်အဟောတိဖြစ်ခဲ့လေပြီ။ကျေအန်းကစားအမတန်ကျူးတယ်။ကျေးအန္တဇာနေရရင်ပေါ့လေအစအတောက်တွေပါအကုန်မေ့ကုန်ရောဒါတော့ဘဝတန်တရားမှာဝါသနာအလိုက်အံကျူတယ်ဆိုတာဖြစ်ပါတယ်အဲဒီလိုကျေးအန္လောင်းကစားကျူပေမဲ့လို့ကောထုကောရပြမင်းတရားဒီဝိဒူရပန္တိတတဝိဒူရဒုက္ခမင်းပညာရှိဩဝါဒီအဆုံးအမ၌ထတ္တဝါတည်၍ဒါနံအလိုဒါနကိုဒိဋ္ဌိပိစုဤတိလံနေ့စဉ်၅ပါးတိလကိုရခတိစောင့်ကုန်ဤဥပောတထံရှိရကတိလပြုလကိုနေ့တို့၌အထင်းကဥပုဂ္ဂိုလ်ဥပဝတတိစောင့်ကုန်ဤအလောင်းတော်ဝိတူရပညာရှိသုခမိန်ဟာအသက်အရွယ်လဲမင်း20လောက်ရောက်တော့တော်အရွယ်အနေနဲ့တော်တော်ကြီးကြီးပါလေ။ပညာရှိသူကမင်းကြီးဒူရရဲ့အဆိုးအမဩဝါဒမှာတည်ပြီးတော့အလူဒါနလည်းပေး။ငါဘာတည်တာလဲအမြဲဆောင်။ဥပုံနည်းညာ၌အထင်းကဥပုပ်ကိုလည်းစောင့်ကုန်တယ်တဲ့။တနေ့တနေ့ကိုရပြမင်းတရားဥပုံနည်းဥပုံနည်းအထင်းကဥပုသ္တင်းဆောင်ကုန်ပြီးတော့ရှင်နန်းတော်မှာမหนีပဲမိဂါစိန်ဥယျာဉ်တို့သွားရောက်၍
နှစ်သက်ဖွယ်ရာတစ်ခုသောနေရာ၌ဝိဝေကမနုဇိဝိတာမိအာနာတိဝိဝေကံလောဘဒုက္ခအဆရှိတဲ့ကိလေသာတို့စိတ်သုံးအောင်အနုဇိဝိတာမိပွားများပေအာလို့အဲ့ဒီလိုနှလုံးသွင်းပြီးဥရင်ရဲ့အတွင်စိတ်ငြိမ်းတဲ့တဏှာမှာသွား၍ကိလေသာငြိမ်းကြောင်းတရားကောင်းများနှလုံးသွင်းနေတယ်ထိုနေ့မှာပဲကြာမင်းကလည်းပဲအထင်ကဥပုံညာဆောက်တည်ပြီးသကာလဒေဝလောကေပလိဘောတော်ဟောတိဒေဝလောကေငါတို့နှပြိ၌ပလိဘောတော်ကြောက်ညာပလိဘောဓာတိဟောတိဖြစ်၏နတ်ကြီးမှာဆိုရင်နတ်ကြီးရင်းလေးနတ်ကကြီးသေးသည်အင်မတန်အနှောင့်အယှက်အရှုပ်အထွေပလိဘောဓတွေပေါ်များတယ်ဒီတော့ငါအချင်းသာဥပုပ်ကိုမကြည့်မပတ်မကြားမပြောက်ဆောင်ကုန်ရအောင်လူကြည့်သွားမှာပဲတနည်းစီကတော်ရပြမင်းရဲ့မိဂါစိန်ဥရင်မှာပဲအချာနှစ်သက်ဖွယ်ရာတနည်းရာ၌သွားပြီးတော့ကိလေသာငြိမ်းချမ်းတရားများနှလုံးသွင်းနေတဲ့ထိုနေ့မှာပင်ငကားမင်းလေနာကဘဝနေပလိဘောတော်ဟောတိမာတုရဲ့ငကားဘုံမှာပလိဘောဓကြောင့်ကြရှုပ်ထွေးမှုတွေသိပ်ပေါ်တယ်ဂလုံမင်းကလည်းထိုနေ့ပင်လေအရှင်ကဥပုပ်များစောက်တည်ပြီးတဲ့ကာလကုသနာဘဝနေပလိဘောတော်ဟောတိငါတို့ရဲ့ကလုံးကြီးမှာပရိဘောဓကြောင့်ကြရှုပ်ခေးကိစ္စတွေသိညာတယ်ဒီတော့အထင်းကဥပုပ်ကိုစင်စင်ကြဲကြဲဆောင်ကုန်ရအောင်ဆိုပြီးငကားမင်းရောကလုံးမင်းရောမိဂါစဉ်ဥယျာဉ်မှာပဲလာပြီးတော့နှစ်သက်ဖွယ်ရာတစ်ခုသောစင်ငင်းသောနေရာမှာနေ၍ကိလေသာငြိမ်းချောင်တရားများနှလုံးသွင်းနေကြတယ်တနေ့လုံးဒီလေသာညင်းကြောင့်တရားနှလုံးသွင်းလို့ညနေကျရောက်ကကလာမိမိတို့နေရအတိအကျမှထွက်ခဲ့ကြ၍မင်္ဂလာရေခံရဲ့အနည်းရောက်တယောက်နဲ့တယောက်တွေ့လိုက်ကြတယ်ဆိုရင်ပဲပုဗ္ဗေဝါသဏိဝါဒေနပစ္စုပ္ပန္နာဟိတေနဝါဧဝံတံသာယတိပေမံဥပလံဝါယထောတေဥဒတိယေ၌ဥပလံဝါကြာသည်၎င်းဉဏ်ဝါကြာမှတပါသောမြတ်လေခုအစရှိသည်သည်၎င်းဒီယေနဲ့နအကြောင်းနှစ်ပါးတို့ကြောင့်ဇာတံယထာဖြစ်ပေါ်တဲ့ကဲ့သို့ရည်ထဲမှာကြာအခြားကစွန်းတို့တင်းတောက်တို့အဆက်ရှိတဲ့ရည်မှာပောက်တဲ့ပိတ်အဲ့ဒီသစ်ပင်များဟာနုံရဲ့ရည်ရဲ့အကျိုင်းတွေရပေါက်ဆက်ပြီးတဲ့ကံလာပောက်ရောက်ဖြစ်ပွားတယ်လို့တဲ့ပုပ်ပေအတိတ်ဝေးစွာရှိဘဝအခါကြီးတုန်းကတန်နိဝါဒိနဝါအတူတကွအနေထိုင်ရခြင်းဟူသောအကြောင်းကြောင့်၎င်းရှိရှိဘဝကအတူတကနေထိုင်ခဲ့ရခြင်းအကြောင်းကြောင့်တကြောင်နဲ့ပစ္စုပန်နာဟိတေနဝါပစ္စုပန်နာဤဘဝဝဲရှိတစည်းဘဝကိုကြင်ကြံကြိုးကုန်အားထုတ်ခြင်းဟူသောအကြောင်းကြောင့်၎င်းဧဝံဤသို့ပေါင်းဆက်ကြောင်းနေရကြောင့်တံပေမန်းထိုမေတ္တာပေမခေါ်တဲ့ချစ်ခင်ရင်းသည်ရာယတိဥပတင်ချဖြစ်ပွား၍လာပေ၏ဓမ္မပဒမြတ်စွာဘုရားဟောကြားတာရှိရှိဘဝတုန်းကအတူတကနေထိုင်ရာချင်းကြောင့်လည်းပဲတယောက်နဲ့တယောက်တွေ့လိုက်တယ်ဆိုရင်ပုပ္ပတန်နိဝါဒပုပ္ပသိနေဟကြောင့်ချစ်ခင်မှုဖြစ်တတ်တယ်တဲ့ပစ္စုပန်ဤဘဝမှာအကျိုးရှိရာရှိကြောင်းစည်းဝါကောင်းရွက်ဆောင်တဲ့အတွက်ကြောင့်လည်းပဲချစ်ခင်မှုခေါ်တဲ့မေတ္တာတိနေဟဓာတ်ဖြစ်တတ်တယ်အခုငကားကြာမင်းငကားမင်းကလုံးမင်းက
ကိုယ်တော်ပြမင်းဆိုတဲ့မင်းလေးပါတော့မင်္ဂလာရေကန်ရဲ့အနည်းရောက်လို့တယောက်နဲ့တယောက်တွေ့လိုက်ကြတယ်ဆိုရင်ပဲပုဂ္ဂေဝါသံဃိဝါသရှိဘဝတုံးကကာလသံပါဏဂုကြီးမှာအတူတကွနေထိုင်ခဲ့ရခြင်းဆိုတဲ့အကြောင်းကြောင့်တယောက်နဲ့တယောက်ချစ်လိုက်ကြတာ အင်းမတန်ချစ်ခင်ကြီးကကာလအလွန်ချူမြင်သောပဋိသင်္ဓာရသကားများပြောကြလို့သကြာမင်းကရေကန်းရဲ့အနည်းကြောက်ဖြာပေါ်မှာထိုင်လို့ကြံရောမင်းသုံးပါတို့ကလည်းပဲမိမိတို့နဲ့လျှောက်ပတ်ရမင်းရမှာအသည့်အသည့်ထိုင်ကြပြီးတဲ့အခါသကြာမင်းကစပြီးတော့သကားမင်း မယံသတ္တရောပိရာဇာနောဝါဘွန်တော်အချင်းမင်းတို့မယံသတ္တရောပိငါတို့၄ယောက်စလုံးပင်လင်ရာဇာနောဝါမင်းတို့သာစင်သည်သူ၄ယောက်စလုံးငါကတာဝတိငါနတ်ပြီမှာတရားမင်းအမောင်တို့ကနဂတိကလုံးကြီးလူကြီးမှာနဂမင်းကလုံးမင်းလူမင်းအဲ့ဒီလိုတို့၄ယောက်စလုံး ရာဇာခေါ်တဲ့မင်းတို့ကြည့်တယ်ပဲတဲ့အမေသူ့ပဏ္ဏကတ္တသီလမဟာန္တံပဏ္ဏအထုငါမေလူရာကတော့အမေသူတို့မင်းလေးပါတို့တွင်ကတ္တအဘေသူဤသီလံသီလသည်မဟာန္တံချီးမွမ်းအမြတ်လှပါသနီသူ့မင်းလေးပါယနေ့ကျင့်သုံးကြတဲ့သီလအဘေသူရဲ့သီလသည်ချီးမွမ်းအပ်တယ်အမြတ်ဆုံး အသာရင်းဖြစ်တယ်ဒကြမင်းကစကားစအဲ့ဒီလိုဒကြမင်းကစကားစလိုက်လင်မဲ့ဝရုဏနဂမင်းကနေပြီးတော့ပထမဆုံးပြင်ပြပြောဆိုတယ်ဘယ်လိုပြောအယံသူပန္နရာဇာအမဟာကံဇာတာနံပိအာဇာနံတအာဇာတာနံပိပစ္စမိတ်တော်ဝါအယံသူပန္နရာဇာကလုံးကိုလည်းညှို့ထုတ်ပြီးတော့ ဤကလုံးမင်းသည်ဇာတနံပြီမေးဖွာကြည့်သည်လိဖြစ်ကုန်သောအဇာတနံပြီမမေးဖွာကြသည်လိဖြစ်ကုန်သောဖြစ်ပြီးဖြစ်လက်တော်လို့ဆိုလို့အမဂံငါတို့ငါအာလုံးဤပစ္စာမိတ်တော်ဝရန်သူဧကံစင်စစ်မှန်ဤဟောဒီငကမင်းဟာတဲ့ကျုပ်တို့အခုရှိနေတဲ့ဟောဒီကလုံးမင်းဟာကျုပ်တို့အခုရှိနေတဲ့ငကားတွေ နောက်လာလက်တံဖြစ်ပွားလက်တံသောအနာဂတ်ငကားတွေအားလုံးရဲ့ယံသူဧကံစင်စစ်မှန်တဲ့အဟံဧဝရူပံအမကံဇီဝိတခရကရံပစ္စမိတံဒိဋ္ဌဝါတိကိုပန်းနာကရောမိအဟံအကျွန်ုပ်ပြီဧဝရူပံဤသို့သဘောရှိသောအမကံငါတို့အားဇီဝိတခရကရံအသက်ကုန်ခြင်းကိုပြုတတ်သော ပစ္စာမိတ်တန်းရံသူကလုံးမင်းကိုဒိဋ္ဌဝါတိတွေ့မြင်ရပါလျက်လေကိုယ်ပံအမျက်ထွက်ခြင်းကိုနာကြတော်မူမပြုပါဘေးကျွန်ုပ်ပြီတဲ့ကျွန်ုပ်တို့၎င်းအားလုံးရဲ့အသက်ကုန်အောင်ပြုတတ်နှိမ့်ဆက်တတ်တဲ့ရံသူစင်းစင်ဤကလုံးမင်းကိုတွေ့ရမြင်ရပါလျက်အမျက်မထွက်ခဲ့ဘူးအဲ့ဒါဤအကြောင်းကြောင့် ရန်သူစင်းစင်းကလုံးမင်းရဲ့အပေါ်မှာအမျက်ထွက်ခြင်းအလင်းမရှိခန္တီနှလုံးကျင့်သုံးနိုင်ခြင်းဟူသောအကြောင်းကြောင့်မှတ်မှအကျွန်ုပ်ဤသီလံသီလကမဟာတန်ချီးမွမ်းအမြတ်လှပါပေတယ်အဲ့ဒီလိုသကပြေစုံရနဲ့ပြောပြီးတော့ဂါထာပန်ကနဲ့သူရဲ့ယူဆချက်ကိုမှတ်တမ်းတင်ရင်လို့ ယောကောပနိယေနာကရောတိပါပံနဂုဇတိသဗ္ဗူရိသောကတာစီကုသောပိသောနာဝေကရောတိပါပံတံဝေနရံသမဏမာဟုလောကေနဂမင်းရွတ်တဲ့တင်ပြတဲ့တရားကတာတဲ့ယောကောပနိယေနာကရောတိပါပံ နဂုဇတိသဗ္ဗူရိသောကတာစီကုဒ္ဓောပိသောနာဝေကရောတိကောပံတံဝေနရံသမဏမာဟုလောကေ
ဝန္တောအကျုံတို့မှာတပါမင်းသုံးပါတို့ဝန္တောဖုန်ကံကြီးမှာအိုမင်းသုံးပါတို့ရောအမတ်မထင်အကျင့်သူသည်ကောပနေရေအမျက်ထွေရမယ်အာယုန်၌ကောပံအမျက်ထွေခြင်းကိုနာကရောတိမပြု သံပူရိတောသူရောကံဒီကတာစီတယံတခမြနာကုသတိအမျက်မထွေ သောသူသည်ကုတ်တော်ပြီတရားတခအမျက်ထွက်ညာတော်လိကိုယ်ပံမိမိရဲ့အမျက်ကိုနာဝီကရောတိထင်စွာမပြုဖုန်ကံကြီးမှာအသိမင်းသုံးပါတို့တရားမင်းကလုံးမင်းလူမင်းဆိုတဲ့မင်းသုံးပါတို့ကျွန်ုပ်ကမဟုတ်ဘူးတဲ့အမျက်မထင်အကျင့်သူသည်အမျက်ထွက်ရမယ်အာယုန်ကိုတွေ့ကြုံပါလျက်အမျက်မထွက်ဘူး ပင်ရရှိသည်ကြိမ်တဖန်တရားတခါမြအမျက်ထွက်မှုမပြုအေးမတော်တဆအမျက်ထွက်မိပြန်တော်လဲပဲအဲ့ဒီအမျက်ကိုချင်းစွာမပြုဘူးပါဆိုရင်တန်တာဒီတန်ဆိုတို့ရှုအမျက်တော့နရံလူကိုတမဏံလောကီလောက၌တမဏံကိလေသာခတ်သိမ့်ကိုငြိမ့်အောင်ကြင့်ကြံသူဟူ၍ အာဟုဖရာအစံများလာပြီးတောင်းသူတော်ကောင်းတို့ငြိမ်ညောင်းတန်ချုံမိတ်ဆိုတော်မူကြပါကုန်၏အခုကျွန်ုပ်ပြောခဲ့တဲ့အတိုင်းစိတ်ဆိုးရမယ်အမျက်ထွက်ရမယ်အာယုံပေါ်မှာလုံးလုံးအမျက်မထွက်အေးတရားတခါမြစိတ်မဆိုးတခါတလေအောက်ကြမျက်ပေါက်မပြော့ပလောက်အเจ้าမကြီးညွတ်လို့အမျက်ထွက်တော်လဲပဲအဲ့ဒီအမျက်ကိုအပြင်ဘက်ကိုချင်းစွာမပြုတဲ့အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုကိလေသာငြိမ်းအောင်ကျင့်ဆောင်ကြို့ကိုအာထုတ်တဲ့သမဏခေါ်မှပုဂ္ဂိုလ်မြတ်လို့လောကမှာပညာရှိသူတော်ကောင်းတို့မိတ်ဆွေကြပါတယ်သူကသူ့အယူခံကြည့်နှလုံးကျင့်သုံးတဲ့ပုဂ္ဂိုလ်ဟာကိလေသာငြိမ်းအောင်ကျင့်တဲ့ပုဂ္ဂိုလ်ပဲလို့တင်ပြ နဂါမင်းရဲ့တင်ပြချက်ပြီးတော့ကလုံမင်းကထပြီးတော့သူ့အဆိုတင်းမြန်ဖဲလို့တင်အယံနာကောမမအက္ခဘေခောဘွန်တော်ဖုန်ကံကြီးမှာအိုမင်းသုံးပါတို့အယံနာကောဟောဒီနဂါမင်းဒီမမအကျွန်ုပ်ဤအက္ခဘေခောအမျက်ဆုံးအကောင်းဆုံးသောအစာဖြစ်ပါလေ၏မင်းသုံးပါတို့ဟောဒီနဂါမင်းကကျွန်ုပ်ရဲ့အဖို့ အကောင်းဆုံးသောအစာဖြစ်ပါれ။ယတမသနာဟံဧဝရူပံဧကဘက္ခံဒိဋ္ဌဝါတိ။ခုဒံအဓိဝါဒိဋ္ဌဝါ။ခုဒံအဓိဝါဒိဋ္ဌဝါဇီဝိတဟေတု။အာဟာရဟေတုပါပန္နကရောမိ။ဒံသမမမေဝသီလမဟန္တံ။ပဏ္ဏထိုးတို့ပင်အမျက်ဆုံးအကောင်းဆုံးအစာဖြစ်냐တော်လိ။ အဟံနာတိဧဝရူပံဤသို့သဘောရှိတဲ့အက္ခဘက္ခံအကောင်းဆုံးအမျက်ဆုံးဆိုတဲ့အစာအာဟာရကိုဒိဋ္ဌဝါတိမြေဝါထင်ထင်ယခုတွေ့မြင်နေရပါလျက်လေခုတံစာလောင်မွတ်သိချင်းကိုအတိဝါတ္တဝါသိခံ၍အာဟာရဟိတုအစာအာဟာရဟုသောအကြောင်းကြောင့်ပပံပါဏတိပါဒမကောင်းမှုကိုယတမအကျင့်ကြောင့်နာကြောမိမပြုပါကြေ တန်သမာထိုးကြောင့်မမေဝတိလံအကျွန်ုပ်ဤသီလကအစာလင်မဟန္တံချီမအမျက်လာပါသည်ဤမင်းသုံးပါတို့ဟောဒီနဂါမင်းဟာကျွန်ုပ်ကလုံးမင်းရဲ့အလုံစားကောင်းတဲ့အစာကောင်းပါကျွန်ုပ်တမူကားတို့လောက်စင်စားကောင်းတဲ့အစာကောင်းကိုမြေဝတင်နေတွေ့မြင်နေရပါလျက်လည်းပဲဆာလောင်မွတ်သိချင်းပြီးခံ၍ အစာအာဟာရဆိုတဲ့အတွက်ကြောင့်ပါဏာတိပါဒမကောင်းမှုကိုမပြုပါဘူးအသင်မင်းသုံးပါတို့အမြင်ပါပဲပါဏာတိပါဒဝေရမဏိသိက္ခာပဒံသမာတိယာမိဆိုတဲ့ဒီသိက္ခာပုဂ္ဂိုလ်ကျွန်ုပ်အနက်ခံရုပ်ကိုပဲလုံးကျုံအောင်ဆောင်ထင်းတယ်တသမာတို့ရကကျွန်ုပ်ရဲ့သီလကအစာစဉ်ရှင်းလင်းအမြတ်လာပါတယ် အဲ့ဒီလိုသက္ကပြေစုံမြရနဲ့ပြောပြီးတော့တရားဂါထာနဲ့မှတ်တမ်းတင်လို့တဲ့အတွက်ပါပြောတယ်လေ
ကုနုတရောယောသမတေဇိကသံဒံတောတပတိမိတာပါဏဘောဇနောအာဟာရဟိတုနကရောတိပါပံတံဝေနရံသမဏမာဟုလောကေဘွန်တော်ဖုန်ကံကြီးမာအိုမင်းသုံးပါတို့ယောအမတ်မထင်မှာကျင်သူသည်ဇနုကမဟုတ်ပါအမတ်မထင်အကျင်သူသည်ဦးငူတရော့ရုပ်လျော်သောဝမ်းရှိသည်ဖြစ်၍အစာအာဟာရဆောင်းလောင်မွတ်သိနေတဲ့ဝမ်းရှိသူဖြစ်ပါလျက်ရိဒီဆန်းဆောင်းလောင်မွတ်သိခြင်းကိုသံဃာတိတိခံ၏ဇနုကမဟုတ်အမတ်မထင်အကျင်သူသည်ဝန္ဒလီဟာသာလောင်မုသိချင်းပြည်စွာနှိမ့်ဆက်အပ်ပါလျက်ရင့်သာလောင်မုသိချင်းကိုသီခံ၍နေ၏။ဒံတော့အင်းဒရီတို့ကိုယဉ်ကျေးအောင်ဆုံးမသည်ဖြစ်၍တပတ်တီချိုးချံသောအကျင့်ရှိသူဖြစ်၍မိတ္တပါဏဘောဇနောနိုင်နိုင်ရှင်ရှင်သောအစာအသောအစာအာဟာရရှိသူဖြစ်ပါ၏။အာဟာရဟိတုအစာအာဟာရဟူသောအကြောင်းကြောင့်ပါပံပါဏတိပါဒအစရှိတဲ့ဒုစီယမှုကိုနကရောတိမပြုတံတာတိတံထူသို့ရှုအပ်မြတ်လာတော့နရံသတ္တဝါကိုလောကီလောက၌သမဏံကိလေသာခတ်သိမ်းကိုငြိမ်းအောင်ကြင့်ကြံသူသမဏခေါ်တဲ့ပုဂ္ဂိုလ်သူများဟု၍အာဟုဖျားအစများလာပြီးတောင်းသူတော်ကောင်းတို့ညင်ညောင်းတန်းချိုးမိတ်ဆိုတော်မူကြပါကုန်၏လို့အစာအဟာရနေပါပါလျက်ဝိဟာသာလောင်မွတ်သိပြီးနေပါလျက်အဟာရကိုအကြောင်းပြုပြီးတော့ဘာနာတိပါဒအစရှိတဲ့မကောင်းမှုမပြုတဲ့ပုဂ္ဂိုလ်ကိုလောကမှာသမဏကိလေသာခတ်သိမ်းကိုငြိမ်းအောင်ကျင့်ကြတဲ့ပုဂ္ဂိုလ်များဟု၍ခရအစရှိတဲ့သူတော်ကောင်းတို့မိန့်ဆိုကြပါတယ်။အဲ့ဒီလိုမိမိအဆိုတင်ပြပြီးတော့မှတရားမင်းလာတခါသူ့အလက်သူရဲ့အယူဝါဒတခါတင်ပြပြန်တယ်ဒီအစည်းအဝေးအဟံနနပကရံဒုက္ခပတ္တဌာနံဒေဝလောကသံပတ္တိံဘာဟာယသီလရက္ခဏတာယမနုဿလောကံအာဂတောဘွန်တော်ဖုန်ကံကြီးမှမင်းသုံးပါတို့အဟံနတ်တို့သနင်းလာကြကြမင်းသည်နာနပကာရံအထုထုအပြားပြားမြာရစွာသောဒုက္ခပဒခဏံချမ်းသာဒုက္ခရဲ့အကြောင်းရင်းမတတ်ထံဖြစ်သောဒေဝလောကသံပတ္တိံငပြီလောကစီစဉ်ကိုပဟာယပဲဆွင့်၍သီလရက္ခဏတာယသီလကစံကုန်ခြင်းကမနုဿလောကံယူဇနာတရားလောက်ကဆက်ဆုပ်ပွေယနတ်တွေလိုင်းနေတဲ့ဤလူပြည်လောကသို့အာဂတောလာရောက်ခဲ့ပြီးတတ္တမထို့ကြောင့်မမသီလံဧဝငါရဲ့သီလကသာလျှင်မဟန္တံချီးမွမ်းအမြတ်စပါပေ၏မင်းသုံးပါတို့ကျွန်ုပ်ရဲ့တာဝတိနာနတ်ကြီးမှာနတ်စည်းစိမ်ဆိုတာတဲ့လူစည်းစိမ်နဂါမင်းစည်းစိမ်ကလုံမင်းစည်းစိမ်တို့နဲ့နိုင်ကြရင်ဖြာချမ်းနဲ့ဂတိပါကောဇောလောက်ပေါ့နတ်စည်းစိမ်ဆိုတာဂတိပါကောဇောလို့ဟိုလူကြီးလောကကစည်းစိမ်ဆိုတာဖြာချမ်းတကယ်လေအင်မတန်กว่าပါတယ်အထူးသူအပြားပြားများလေများချမ်းသာဒုက္ခရဲ့အကြောင်းရင်းဖြစ်တဲ့ကတိပါကပလာကောဇောနဲ့တူတဲ့နတ်ပြည်လောကအစည်းအဝေးကိုဆွံ့ပယ်ပြီးသီလဆောင်ကိုညာအတွက်ဟိုယူဇနာတရားလောက်ကနေပြီးတော့မကောင်းသောယဉ်နတ်တွေထုံးနေလိုင်းနေတဲ့လူပြည်လောကကိုကျွန်ုပ်လာရောက်ခရာခြင်းဟူသောအကြောင်းကြောင့်ကျွန်ုပ်ရဲ့သီလကသာအသင်တို့သုံးဥသီလတဲ့သာလွန်မြင့်မြတ်ရှင်းွားအပ်ပါတယ်ဟောဒီလိုတကပြေစုံကြီးရနဲ့ပြောပြီးကာထာဗန္ဓနဲ့မှတ်တမ်းပြင်ရင်လို့ခေတံရတိဝိပဿနာဇဝနာသဗံနတ်သာပိလိနတ်သာလီကံပါတိကိဉ္စီလောကေ
ဝိဘူတဌာနာဝိရတောမေထုနာသမတံဝေနရံသမနာမာဟုလောကေဘွန်တော်ဖုန်ကံကြီးမအိုမင်းသုံးပါတို့ငကမင်းကလုံမင်းလူမင်းတို့ယောအမတ်မထင်လာကျင်သူသည်သဗ္ဗံခတ်သိအုပ်ဆုံးအလုံးစုံသောခိတ္တံငတ်ပြီလောကဝဲကိုနှုတ်နှစ်ပါးဖြင့်ယူထူးခြင်းကို၎င်းရတိစာတိမနောဒွါရအခြင်းမွေ့လျောခြင်းကို၎င်းဝိပါဇဟိတဝါနာစွန့်ခွာ၍လောကီလောက၌ကိဉ္စီတသောတခုသောအလီကံခြေရင်းဖောက်ပြားမှုသာသနာကိုနတ်ဘာတတိမပြောဆိုဝိဘူဇဌာနာအတ္တဒဇာအယေဒဇာဖြစ်စေရန်ပြုလုပ်ကြောင်းမကောင်းတဲ့အကုသိုလ်မှဝိရတောဝိဇာရှောင်းခြင်းဤမေထုနသမမေထုံအကျင့်မှဝိရတောဝိဇာရှောင်းခြင်းဤတံတာတိတံနရံထိုသို့ရှုအပ်ပုဂ္ဂိုလ်မြတ်ကိုလောကီလောက၌သမဏံကိလေသာခတ်သိငြိမ်းအောင်ကျင့်တဲ့ပုဂ္ဂိုလ်မြတ်ဟု၍အာဟုဖျားအစံများလာသည့်တောင်းသူတော်ကောင်းတို့ငြိမ်းချောင်းတန်ချိုးမိတ်ဆိုတော်မူကြပါကုန်၏မင်းသောမတို့ကျွန်ုပ်ကမဟုတ်ပါဘူးတဲ့အမှန်မထင်အကျဉ်းသူသည်ခသိဥုံအလုံးစုံသောကိုဖြစ်နှုတ်ဖြစ်ညူတူပြောပါကစားခြင်းစိတ်ဖြစ်မွေ့လျောပြောပါခြင်းအလုံးကိုစွန့်ပယ်ပြီးသကာလငါးပါးသီလထဲမှာသူအကြိုက်ဆုံးကမုသာဝါဒဝိရတိဆိုတဲ့ဒီသိက္ခာပုဒ်သူကြိုက်လို့ဒါကိုမှတ်ရုံဥပဇ္ဇကနာနည်းနဲ့လောကမှာအနည်းငယ်မျှသောမုသာစကားချွေရင်းစကားကိုမျှမပြောဆိုမုသာဝါဒမပြောရင်ဒီပြင်အကုသိုလ်တွေမလွတ်ဖြစ်ဘူးတဲ့မုသာဝါဒပြောရင်ချက်အချားတစ်ပါးပဲမကောင်းမှုအကုသိုလ်မျှမပြည့်ဝတော့မရှိဘူးမုသာဝါဒသည်တဲ့အလုံးနဲ့အကုသိုလ်တွေရဲ့အခြေခံအကြောင်းဖြစ်လို့သူကိုယ်ပဲထုတ်ပေါ်ပြီးပြောဆိုပါလေသူဖြင့်မှတ်၍ဘာနာတိပန္ဒအဒိဏာတံကာမိတုမိစ္ဆာစာရအေးသူရာပန္ဒတို့လည်းပဲပါပါစေတဲ့အဲ့အတိတ်ပဲအဖြစ်ဝိဘူတကနှစ်မျိုးရှိတယ်တင့်တယ်တင့်တယ်မှုအသာဤတင့်တယ်မှုမန္တဝိဘူတာအသာတင့်နေအောင်ပြုလို့အသာတင့်နေစေတတ်တာဟာအစာအာဟာရအသာရေပြည့်ချိုးတာပြည့်ချိုးအောင်ပြုလို့ပေးတာအစာအာဟာရဒါကိုမန္တဝိဘူဇခေါ်တယ်ခြားဝိဘူဇအရေအဆင့်တင့်နေစေတတ်တာကပန်းနန္ဒာစသည်ဝိဘူဇဌာနဆိုတာကအဲ့ဒီအသာအရေးကြီးချိုးစေတတ်တဲ့အစာအာဟာရအရေးအဆင့်တင့်တဲ့ခြင်းကိုဖြစ်စေတတ်တဲ့ပေါင်းငန့်သာစတဲ့တို့ကိုအကျဉ်အကုသို့စိတ်ဖြင့်ဆောင်းဤပြုလုပ်ဤထိုအ